လယ်သမားတယောက်ရဲ့လေခွင်းလေးကိုစာမလေးတစ်ကောင်လာပြီးတော့မှဥတွေဥပါတယ်အချိန်နှဲငယ်ကြတဲ့ခါမှာတော့အဲ့ဒီစာဥကနေပြီးတော့စာကလေးတွေဖြစ်အကောင်ပေါက်လာပါတယ်အဲ့ဒီလိုအကောင်ပေါက်လာတာနဲ့အတူတူလေခွင်းထဲမှာရှိတဲ့စဘာပင်ဟာနေဟာလဲတဖြည်းဖြည်းနဲ့ကြီးကြီးလာပါတယ်နောက်ဆုံးဒီစာကလေးတွေအပြန်သင်ပြီးတော့မှပြန်လို့ရတဲ့အနေထားရောက်တဲ့အခါမှာတော့ဒီလေခွင်းထဲမှာရှိတဲ့စဘာပင်တွေကလည်းရိတ်သိမ်းမှုအတွက်အစင်းနေဖြစ်နေပါတယ်အဲ့ဒီတော့လေသမားကြီးကဒီစဘာကင်းကိုလာကြည့်ပြီးတော့မှငါမနဲ့ပြန်ငါရဲ့အိမ်ဒီနာချင်းတွေကိုဒီလေကိုလာချိန်ခိုင်းရမယ်ဆိုပြီးတော့သူကပြောလိုက်ပါတယ်အဲ့ဒီပြောတဲ့စကားသံကိုစာကလေးတွေကကြားပါတယ်စာကလေးတွေကကြားတော့သူ့အမေကိုပြောပါတယ်အမေကျွန်တော်တို့ဒီညဒီလေခွင်းထဲကထွက်မှဖြစ်တော့မယ်နဲ့ထင်တယ်ဆိုပြီးတော့ပြောပါတယ်ဒီအချိန်မှာစာမကြီးကအခုချိန်ကထွက်သွားဖို့အချိန်မဟုတ်သေးဘူးအချိန်မကျသေးဘူးဆိုပြီးတော့မှကလေးတွေကိုပြောလိုက်ပါတယ်နောက်နေ့မှာတော့ဒီလေခွင်းကိုဘယ်သူမှလာပြီးတော့ရိတ်တယ်လို့မရှိပါဘူးနောက်ထပ်ထပ်ပြီးတော့လေသမားထပ်ရောက်လာတယ်ရောက်လာပြီးတော့မှဒီလေခွင်းကိုငါရဲ့ဆွေမျိုးတွေကိုရိတ်ခိုင်းရမယ်မနဲ့ဖြံကိုလာရိတ်ခိုင်းရမယ်ဆိုပြီးတော့ထပ်ပြောပါတယ်ဒီစကားသံကိုစာကလေးတွေကလည်းထပ်ပြီးတော့ကြားပါတယ်ကြားတဲ့အခါမှာခိုင်းလို့ပဲသူ့အမေကိုပြောပါတယ်ကျွန်တော်တို့ဒီလေခွင်းထဲကထွက်သွားရတော့မယ်နဲ့တူတယ်ထွက်သွားဖို့အချိန်ကြာပြီနဲ့တူတယ်လို့ပြောတဲ့အခါမှာထုံးစံတိုင်းပဲစာမေကြီးကဒီအချိန်ကထွက်သွားရမယ့်အချိန်မဟုတ်သေးဘူးအချိန်မကျသေးဘူးလို့ထပ်ပြောပါတယ်။နောက်နေ့မှာတော့အဲ့ဒီလေခွင်းကိုဘယ်သူမှလာမရိပ်ပါဘူး။အချိန်တော်တော်ကြာတဲ့အခါမှာလေသမားကြီးကဒီလေခွင်းကိုထပ်ပြီးတော့ရောက်လာပြီးတော့မှငါမနဲ့ပြန်ဒီလေခွင်းကိုငါကိုယ်တိုင်လာရိပ်တော့မှဖြစ်မယ်ဆိုပြီးတော့မှပြောလိုက်ပါတယ်။လေသမားကြီးရဲ့စကားသံကိုကြားလိုက်တဲ့အခါမှာစာမကြီးကကဲကလေးတို့အမေတို့ဒီလေခွင်းကြီးကိုစုပ်ခွာပြီးတော့ထွက်သွားဖို့အချိန်တန်ပြီဆိုပြီးတော့မှပြောလိုက်ပါတယ်။စာကလေးတွေကသူ့အမေကိုမေးပါတယ်။ဟိုတုန်းကလူတွေအများကြီးလာရိတ်မယ်ဆိုတော့ကထွက်သွားဖို့အချိန်မတန်သေးဘူးလို့ပြောခဲ့တယ်။အခုလူတယောက်တည်းလာရိတ်မယ်ဆိုမှထွက်သွားရမယ့်အချိန်ရောက်ပြီလို့ဘာကြောင့်ပြောနိုင်တာလဲလို့သူ့အမေကိုမေးလိုက်ကြတယ်။သူ့အမေစာမကြီးကစာကလေးတွေကိုပြန်ပြောပါတယ်။ဟိုတော့ကလေသမားကြီးကသူကိုယ်တိုင်ရိတ်ဖို့မစူးစမ်းပဲနဲ့တခြားသူတွေကိုမိခိုလုံးတဲ့အတွက်တေချာပေါက်ဒါဟာအလုံးမဖြစ်ဘူးဆိုတာအမေသိတယ်။ဒါကြောင့်မလို့မထွက်ခိုင်းသေးတာ။ဒါပေမဲ့နောက်ဆုံးမှာလေသမားကြီးကငါကိုယ်တိုင်မနဲ့ပြန်လာရိတ်တော့မယ်ဆိုတဲ့အနေဒါဟာတေချာပေါက်သူကိုယ်တိုင်သူ့ကိုယ်သူအားကိုးပြီးတော့မှမဖြစ်မနေလုံးဝတော့မယ်ဆိုတဲ့အနေဒါ။ဒါကြောင့်မလို့ဆုံးခွာဖို့ဒီနေရာကနေထွက်ခွာဖို့အချိန်တန်ပြီလို့ပြောတာပါဆိုပြီးတော့မှသူ့ရဲ့ကလေးတွေကိုပြန်ပြောလိုက်ပါတော့။ဒီကြောင်းအရေကနေပြီးတော့ဒီဗီဒီယိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ဟာကိုယ့်ရဲ့လုပ်ငန်းတွေအောင်မြင်ပြင်းပြောက်ဖို့ကိုလိုချင်တဲ့အရာကိုရဖို့ကိုယ်တိုင်ပဲလုပ်ရပါလိမ့်မယ်။မှန်ပါတယ်တခြားသူတွေရဲ့အကူအညီဟာလည်းလိုအပ်တာမှန်ပါတယ်။ဒါပေမဲ့ကိုယ်တိုင်မလုပ်ဖဲနဲ့တခြားသူတွေရဲ့အကူအညီကိုပဲထိုင်ဆောင်နေမယ်။တခြားသူတွေကငါ့ကိုလာကူညီမှာပဲတခြားသူတွေကငါ့ကိုလာလုပ်ပေးမှာပဲဆိုပြီးတော့မှတွင်းနေတယ်ဆိုလို့ရှိရင်ကိုမမိခိုးတော့ပါဘူးမအားခိုးတော့ပါဘူးအဲ့တော့အလုပ်တွေဟာတဖြည်းဖြည်းနဲ့ပြင်းမြောက်ဖို့တော့ခက်ပါလိမ့်မယ်အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ကဘာလုပ်ရမလဲဆိုတော့မနဲ့လင်းလာပြီးဆိုကြတဲ့ကဒီနေ့ငါဘာတွေလုပ်ရမလဲဆိုတာကိုချရေးပါတခုပြီးတိုင်းအမှန်ချစ်ခဲ့ပါညရောက်တဲ့အခါမှာတော့ငါဟာတကယ်ပြင်းမြောက်အောင်လုပ်နိုင်ခဲ့သလားဆိုတာကိုပြန်လဲစီစစ်ပါသုံးသပ်ပါညရောက်လို့ကိုလုံးအောင်မဲ့အလုပ်တွေကိုစစ်ကြည့်လိုက်လို့ကိုဟာအကုန်လုံးပြီးသွားတယ်ဆိုလို့ရှိရင်တော့ဒါဟာကိုယ့်ရဲ့တနေ့တာအောင်မြင်မှုဖြစ်ပါတယ်အဲ့ဒီတနေ့တာအောင်မြင်မှုကကိုယ့်ရဲ့အနာဂတ်အတွက်နောက်ထပ်လာမယ့်9နှစ်အတွက်10နှစ်အတွက်ရဲ့အောင်မြင်မှုရဲ့မျိုးစေ့ဖြစ်ပါတယ်ကျွန်တော်တို့ဇာကပုံတစ်ခုရှိပါတယ်မင်းဟာအောင်မြင်မဲ့လူတယောက်ဟုတ်မဟုတ်ဆိုတာကိုတဲ့မင်းရဲ့နေ့စဉ်လုပ်နေတဲ့အလုပ်တွေကိုကြည့်ပြီးတော့မှတိုင်းတာလို့ရတယ်ဆိုတဲ့ဇာကပုံပါအဲ့ဒီတော့ကျွန်တော်တို့အခုဆိုလို့ရှိရင်လည်းကိုတိုင်လုံရမယ့်အချိန်တစ်ခုကိုရောက်လာပါပြီအနေထားတစ်ခုကိုရောက်လာပါပြီကိုအားကိုးပြီးတော့မှကျွန်တော်တို့ကြိုးစားမှသာလျှင်အခုအနေထားကြီးကနေပြီးတော့မှဖောက်ထွက်နိုင်မှာဖြစ်ပါတယ်ရုန်းထွက်နိုင်မှာဖြစ်ပါတယ်အဲ့တော့လူငယ်တွေစဉ်းစားကြပါငါဟာဒီနေ့ဘာလုပ်လို့ရမလဲငါအတွက်ငါတိုင်းပြည်အတွက်ငါလူမျိုးအတွက်ဘာလုပ်လို့ရမလဲဆိုတော့အခုပဲချရေးပါအခုပဲစဉ်းစားပါပြီးရင်ကိုတိုင်လုံနိုင်တဲ့တော့လုပ်ပါဒီအကြောင်းအရာကနေပြီးတော့ဒီဗီဒီယိုကိုကြည့်နေတဲ့လူငယ်တို့အကျိုးအစုံတရားရလိမ့်မယ်လို့ထင်ပါတယ်အကျိုးအစုံတရားရတယ်ဆိုလို့ရှိရင်တော့ထုံးစံတိုင်းပဲ comment မှာ yes လို့ရေးပေးပါဒီဗီဒီယိုကြည့်နေတဲ့လူငယ်ဟာ YouTube ကနေပြီးတော့ကြည့်နေတာဆိုလို့ရှိရင်တော့ကျွန်တော်ရဲ့ channel ကို subscribe လုပ်ပေးပါအကယ်၍ Facebook ကကြည့်နေတာဆိုလို့ရှိရင်တော့
like and share လုပ်ပြီးကိုကျွန်တော်တောင်းဆိုချင်ပါတယ်ဒါမှသာလည်းကျွန်တော်ကဒီထက်ကောင်းတဲ့ဗီဒီယိုတွေကိုကျွန်တော်ရဲ့လူငယ်တွေအတွက်နေ့တိုင်းလုပ်ပေးနိုင်မှာဖြစ်ပါတယ်ဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ပုံညာလေးအောင်ပါ